ကိုဒီလိုအခုနေရဲ့အိမ်ကလေးနည်းနည်းလေးကြာပြီဆိုတော့ဟိုပြုတ်ပြင်ထိုင်သေးရမှာလေအရင်များလားဒီလားအဲအဲ့ဒါဟိုဒီလိုဝယ်ထားတဲ့ညီကွက်မှာလေအိမ်တက်ကလေးတလုံးလောက်ဆောက်အောင်လေဘယ်လိုဆက်ကူလဲဆိုတော့အိမ်ဒီဇိုင်းကခန်းနာပြီးတော့ခင်မြေပုံစံမျိုးဆက်ချင်နေ အလင်းရောင်နဲ့လေးဝေးလေးထွက်ကားမှုလည်းလိုသေးရဲ့လေ။ခင်းစားကန်းကိုလည်းကြည်ကြဲဝုန်းဝုန်းနဲ့ရုပ်ရှင်တဲ့ပုံစံမျိုးလေးဆောက်မယ်။ မီးဖို့ကြောင်လည်းတက်တက်ရှင်းရှင်းဒီဇိုင်းနဲ့ထားမယ်လေ။ဒီချိုကန်ထဲမှာလည်းရှာဝါကိုဂျက်ကူစီရောထည့်မယ်နော်။တော်တော်။နောက်ပြီးတော့ထွက်ရှာအတွက်အခန်းတစ်ခန်းထည့်မှာဖြစ်မယ်နော်။ ကိုလုံးလောက်ကိုတိတ်တဲ့ space လေးနဲ့ဖိုင်ကောင်းမယ်နော်။ဒါဆိုလို့ရှိရင်မနက်ခင်းကျရင် idea triangle construction နဲ့ပတ်ပြီးတော့ time ကြည့်လိုက်မယ်။ကျမတို့ရဲ့ idea triangle construction ဟာစံချိန်စံညွှန်းမှုပစ္စည်းတွေကိုအသုံးပြုပြီးအစားအုပ်ကြံ့ခိုင်မှု 250 warranty ကိုပေးပါတယ်။ company မှာစီးပွားရေးမဆန်ဘဲနေထိုင်သူတွေအဆင်ပြေအောင်အမြဲဥစားပေးပြီးချိန်နှက်မှုရှိသည့်အထိဝန်ဆောင်မှုပေးနေပါရှင့်။ Idea Triangle Construction နဲ့အတူတူလက်တွဲလုပ်ကြရတာအရန်ကိုပဲစိတ်ချမ်းသာရပါတယ်။ဆောက်လုပ်ပြီးစီးသွားတဲ့အခါမှာလဲထွက်လာတဲ့ result ကြောင့်စိတ်ကျေနပ်ပျော်ရွှင်မှုတွေအများကြီးရပါတယ်ရှင့်။ Build your living future with us.